OPPO ရဲ့ A series ဖုန်းတွေကပုံမှန်အဖြစ်ကတော့ budget to mid range ဘက်ကိုရောက်တယ်ပေါ့နော်သူရဲ့မနစ်ကမျိုးဆက် A77s မှာ33 watt fast charging ပဲပါတယ်ဒါပေမဲ့မထင်မှတ်ထားပဲနဲ့ဒီနှစ်မှာထွက်လာတဲ့ A78 မှာ67 watt super VOOC fast charging ထည့်ပေးလာတယ်ဆိုတော့လောလောဆယ်ဒီဈေးဝန်းကျင်တန်းမှာအသွင်းအမြန်ဆုံးဖုန်းဖြစ်နိုင်မလားတစ်ချက်လောက်ကြည့်လိုက်အောင်ဖုန်းတွေကလူတွေအတွက်မရှိမဖြစ်လာတဲ့အချိန်မှာဒီဖုန်းတစ်လုံးကအားခံဖို့ရောအသွင်းမြန်ဖို့ရောလိုလာတယ်ပေါ့နော်ဖုန်းနဲ့အမြန်တန်းတူရှိနေရမှအဆင်ပြေတဲ့သူတွေအခုနောက်ပိုင်းပို့ပြီးတော့ခက်စားလာတဲ့ဖုန်းနဲ့အတူမရှိတော့မှတခုခုလွတ်သွားမှာကိုစိုးကြတဲ့ FOMO ပေါ့နော် fear of missing out ဖြစ်နေတဲ့သူတွေပြီးတော့ဒီဖုန်းအားသွင်းရတဲ့အချိန်မှာတခုခုလိုအပ်နေတယ်လို့မျိုးဘာလို့ဘာကန်ရမှန်းမသိသေးရမလားဟိုအရက်ပဲဖြတ်ထားရတယ်လို့ဘာလို့ဖြစ်နေတဲ့သူတွေရှိတယ်အဲ့လိုလူတွေအတွက်ဖုန်းရဲ့ battery life နဲ့သူရဲ့ fast charging ကတော်တော်လေးအရေးပါတယ်အဲဒါကြောင့်မို့လို့ဒီဖုန်းထုတ်တဲ့ company တွေကဖုန်းတွေမှာ battery ပိုခံအောင် battery size ကြီးတွေထည့်တယ်အဲ့ဒီ battery size အကြီးတွေကိုအားမြင်မြန်သွင်းနိုင်အောင်လို့လဲ fast charging စနစ်တွေမျိုးစုံသူတို့တီးထွင်းတယ်အဲ့ဒီ fast charging စနစ်အများကြီးတွေကမှအခုဒီ OPPO A78 မှာပါလာတဲ့ Super VOOC ဆိုတဲ့ fast charging စနစ်ကိုနည်းနည်းပြောပြမယ် Super VOOC က2014လောက်တုန်းကစထွက်တာ VOOC flash charge ကနေပြီးတော့စတာပေါ့နော်သူကတခြားသော charging technology တွေလိုမျိုးသူက voltage ကိုများပို့တိုးတာမဟုတ်ဘဲနဲ့ voltage ကို battery ရဲ့ဒီ voltage အတိုင်းအနည်းဆက်ဆုံးဖြစ်တဲ့5 volt မှာထားလိုက်ပြီးတော့ current value ဒီ ampere ကိုမြင့်ထားတာဆိုတော့ VOOC flash charge က5 volt 4 ampere 20 watt နဲ့ထွက်တယ်ပေါ့နော် Super VOOC မှာကျတော့10 volt 5 ampere 50 watt ဖြစ်သွားတယ်တကယ်တော့ Super VOOC မှာက10 volt ထွက်တာလေတကယ်တမ်းကတော့သူက10 volt မဟုတ် battery တွေကိုဝင်တာ10 volt မဟုတ် battery တွေကဒီ5 volt battery နှလုံးကို series အနေနဲ့ဆက်ထားလို့ battery တစ်လုံးချင်းစီက5 volt စီရတဲ့သဘောပေါ့နော်ကျန်တာက VOOC နဲ့အတူတူပဲလို့ပြောလို့ရတယ်အဲ့ဒီကနေပြီးတော့ပိုကောင်းအောင်လှုပ်လာရင်းနဲ့ Super VOOC 2.0 မှာကြတော့သူက65 watt အထိရသွားတယ်ဒီ OPPO ရဲ့ A78 မှာပါလာတဲ့ Super VOOC က Super VOOC 2.0 ဖြစ်လိမ့်မယ်ဆိုတော့67 watt fast charging ချင်းအတူတူเนาะတခြားဖုန်းတစ်လုံးကလည်း67 watt fast charging ပါတယ်ဆိုပါစို့အဲ့ဒါဆိုလို့ရှိရင် Super VOOC သုံးထားတဲ့ကောင်ကနည်းနည်းလေးပိုကောင်းတဲ့အပိုင်းလေးတွေရှိတယ် VOOC technology မှာသူက voltage ကို charger ကနေပြီးတော့တခါတည်း5 volt စီကို step down လုပ်ပေးလိုက်တာပြီးတော့မှ ampere ကိုမြင့်ထားတာဆိုတော့ပုံမှန် voltage ကိုတိုးထားတဲ့ charging technology တွေမှာလိုမျိုး battery တွေကိုဝင်တဲ့အချိန်မှာဖုန်းက step down လုပ်ပေးရတာမျိုးမရှိတော့ဘူးဆိုတော့ပုံမှန်အဖြစ်ကဒီ step down လုပ်တဲ့အဆင့်မှာတော့အပူတွေအများကြီးထွက်တယ်ပြီးတော့တခြားသော charging technology တွေမှာပူလာလို့ရှိရင်တော့ charging speed ကို short ချပလိုက်ရတယ်VOOC မှာကြတော့ဖုန်းမှာလည်း step down မလုပ်ရတော့ဘူးဆိုတော့အပူကလည်းအရင်မထွက်တော့ဘူးအပူရမထွက်တော့တဲ့အတွက် charging speed ကိုလည်း short ဖို့မလိုတော့ဘူးဆိုတော့ဗျာနားလည်လွယ်အောင်လွယ်လွယ်လေးပြောရလို့ရှိရင်တခြား charging technology တွေမှာသူဖုန်းမှာထည့်ထားတဲ့ voltage step down အဆင့်ကိုသူ charger မှာထည့်လိုက်တဲ့သဘောပဲဆိုတော့ charger ကထူသွားတယ်ကြီးသွားတယ်ဒါပေမဲ့အားသွင်းတဲ့အချိန်မှာဖုန်းကမပူတော့ဘူး charger ကပဲပူလာမယ်ပြီးတော့ဒီ Super VOOC တို့ဘာလို့သုံးတဲ့သူတွေဆိုသိလိမ့်မယ်ကျိုးအလုံးကြီးကလည်းသူပိုကိတ်တယ်ပိုတုတ်တယ်ပေါ့နော်ဒါပေမဲ့ခုနကပြောသလိုမျိုးဖုန်းကိုအားမြင်မြန်သွင်းနိုင်ပြီးတော့အပူမထွက်အောင်သူလုပ်ပေးသွားနိုင်တယ်ဖုန်းသုံးနေရင်လည်းအားသွင်းမယ်ဆိုရင်တော့မှသူကအားဝင်တာမနှေးသွားဘူးငကို charging speed အတိုင်းပဲဝင်နေတာအဓိကအဲ့ဒါဒီ VOOC ရဲ့အဓိကအားသာချက်ပေါ့နော်အထူးသဖြင့် game ဆောင်ရင်းနဲ့အားသွင်းတဲ့သူတွေဆိုလို့ရှိရင် Super VOOC နဲ့ကတော်တော်လေးကိုမိုက်တယ်ပူတာမျိုးထစ်တာမျိုးမရှိဘူးလက်လည်းမပူလာတော့ဘူးမရှိဘူးဆိုတာ game ဆောင်လို့ဖုန်းကပူလာတာတော့ရှိမှာပေါ့နော်အားသွင်းလို့ပိုပူလာတဲ့ဟာမရှိဘူးလို့ပြောချင်တာနောက်ထပ် Super VOOC မှာမိုက်တာကသူ့ရဲ့5 layer safety စနစ်သူ့ရဲ့ charger ထဲမှာပဲသူက ACDC layer ရဲ့ဒီ VCU လို့ခေါ်တဲ့ overheat over voltage over current အဲ့ဒါကိုကာကွယ်တဲ့ဟာတွေရယ်ပြီးတော့ Super VOOC နဲ့တွင်းလို့ရမရစမ်းပေးတဲ့ ID verifier ရယ်ဆိုပြီးတော့3 layer protection circuit ထည့်ပေးထားတယ်ဖုန်းထဲမှာလည်းဖုန်းရဲ့ charging status ကို real time မှာစစ်ပေးနေတဲ့ MCU ရယ် BMS ရယ်လို့ခေါ်တဲ့ဒီ battery management system ပေါ့နော်အဲ့ဒါတွေပါတယ်တော့ daily use အတွက်တော့ NEA ကင်းရှင်းချောင်းကိုလည်း TUV Rainland certified ဖြစ်ပြီးသားဆိုတော့ဟုတ်တာတော့ဟုတ်တယ်တကယ်လဲဒီ Super VOOC နဲ့ပတ်သက်ပြီးတော့အပူလွန်တာတို့တခုခုဖြစ်တာတို့ထပ်ပေါက်တာတို့ခုတခါမကြဘူးသေးဘူးပြောရရင်အားသွင်းမြန်တာတွေမဟုတ်ဘဲနဲ့အပူလွန်တာဘာညာလည်းမဖြစ်ဘူးဆိုတော့ပါယုံလို့ရတယ်ဆိုတဲ့သဘောပေါ့နော်ဆိုတော့ OPPO ကပြောထားတဲ့ပုံစံအရာသူက 9000 mAh battery ပါတဲ့ A78 ကို Super VOOC နဲ့အားသွင်းမယ်ဆိုလို့ရှိရင်2 to 100% ကို45မိနစ်ကြာမယ်15မိနစ်အားသွင်းမယ်ဆိုလို့ရှိရင်43%ပြည့်မယ် 2% ကြတော့မှသူက super charge ကစလုပ်တဲ့သဘောဗျာသူက charging ရဲ့သဘောက0 to 2% မှာသူအချိန်ပိုယူရတယ်
နည်းနှူးနှက်ပေးရတယ်ပေါ့နော်ဆိုတော့0 to 100ဆိုလို့ရှိရင်တော့သူတို့ပြောထားတာထက်ထင်းပိုကြလိမ့်မယ်အားအပြည့်သွင်းထားပြီးသွားပြီဆိုလို့ရှိရင်သူက YouTube ကို16နာရီကြည့်လို့ရမယ် PUBG ဆော့မယ်ဆိုရင်9နာရီလောက်ဆော့လို့ရမယ်လို့ပြောတယ်ဒါမျိုး claim တွေကသူက control environment ပေါ့နော် lab ထဲမှာစမ်းထားတဲ့ optimal အဖြစ်ဆုံးအကောင်းဆုံးရလဒ်တွေဒါပေမဲ့ charging rate ဆိုတာကအပြင်ဘက်အပူချိန်တွေဒီစိုးစွမှုတွေအဲ့ဒါတွေပေါ်မူတည်ပြီးတော့ကွာခြားမှုရှိတယ်ဆိုတော့ကျွန်တော်တို့အခုလက်ထဲကိုရောက်နေတဲ့ A78 ကို charging test စီအရင်စမ်းကြည့်လိုက်မယ်ဆိုတော့ဒီနိုင်ငံမှာလိုမျိုးပေါ့နော်နည်းနည်းပူပြီးတော့ဆိုထိုင်းစာများတဲ့အခြေအနေမှာရောဘယ်လိုရှိလဲသူတို့ပြောထားတာနဲ့ဘယ်လိုကွာလဲကိုသိရတာပေါ့ဆိုတော့ကျွန်တော်တို့စမ်းကြည့်ရတဲ့လောက်က0 to 100ကို55မိနစ်ကြာတယ် lab test စမ်းထားတာထက်7မိနစ်လောက်ပဲပို့ကြတယ်ဗောနော်မဆိုးပါဘူးအဲ့ဒီပြောဖို့မေ့နေတယ်ဒီကောင်က hardware safety တွေအပြင်ကိုဒီ OPPO ရဲ့ A78 မှာ OPPO battery health engine ဆိုတဲ့ battery သက်တမ်းကိုပိုကြာစေတဲ့ optimization software လေးလည်းပါလာတယ်သူက current နဲ့ voltage နဲ့ကိုတောက်လျှောက်စောင့်ကြည့်နေတယ် current ကိုရနိုင်သမျှအများဆုံးမဟုတ်ဘဲနဲ့ဖြစ်တဲ့ current နဲ့ voltage မှာပဲထားပေးထားတဲ့ပုံစံမျိုးအလုပ်လုပ်တယ်ဆိုတော့အချိန်ပေါင်း1600လောက်အသွင်းထုတ်လုပ်ပြီးပြီဆိုရင်တော့မှ battery health က 80% ကျန်တယ်အချိန်1600ဆိုတာကတစ်ရက်ကို2ကြိမ်အားသွင်းနေဆိုရင်2ခွဲလောက်တော့ easy ပဲဆိုတော့တစ်ချိန်ပဲသွင်းနေဆိုတဲ့သူတွေဆိုလို့ရှိရင်4နှစ်လောက်ကြာတော့မှ battery health က 80% လောက်ထိပဲကျမယ်ဆိုတော့ဒါကလည်းမိုက်တယ်ပြီးတော့ခဏလေးသွင်းစရာမလိုပါဘူးတကယ်တမ်းကတော့လေ9000 mAh battery ဆိုတာပုံမှန်သုံးရင်တစ်ရက်ကြော်ဘာမှသိမသုံးတဲ့သူဆိုလို့ရှိရင်2ရက်နီးပါးလောက်ကိုသုံးလို့ရပါတယ်ဆိုတော့ဒီ OPPO A78 ရဲ့ဈေးနှုန်းကကျွန်တော်တို့ခံမှန်းရတဲ့လောက်8သိန်းကျော်လောက်တော့ရှိမယ်ဒေါ်လာဈေးထက်တက်တာဘာညာနဲ့ဆိုလို့ရှိရင်လည်းအဲ့ဒါများကောင်းများလိမ့်မယ်ဒါကတော့ OPPO ရဲ့သူတို့မကြခင်လုံမဲ့ launch မှာစောင့်ကြည့်ရလိမ့်မယ်ဆိုတော့လောလောဆယ်ဈေးကွက်ထဲမှာသူနဲ့ဈေးမကွာတဲ့Samsung A24 တို့ Honor X9A တို့ Vivo ရဲ့ Y36 တို့လိုကောင်မျိုးတွေထက်ဒီကောင်အားသွင်းတာမှာတော့ပုံမြန်တယ်တခြား67 watt ပါတဲ့ Redmi 12 Pro လိုကောင်မျိုးနဲ့လည်းရှင်လို့ရတယ်ပေါ့နော်အဲ့တော့67 watt ကိုမှသူနဲ့နီးပညာတူတာပါတဲ့ဒီ OnePlus Nord CE3 Lite တို့ပါတော့အဲ့ဒါတွေလည်းရှိတယ်ဆိုတော့ဒီဈေးဝန်းကျင်မှာတခြားဒီထက် charging ပိုမြန်တဲ့ဖုန်းတော့မတွေ့မိသေးဘူးဆိုတော့ခင်ဗျားကအားသွင်းမြန်ပြီးတော့အားသွင်းနေရင်လည်းဖုန်းသုံးနေတဲ့သူဆိုလို့ရှိရင်တော့ဒီဖုန်းကိုသဘောကျတော့တယ်တခြား specification တွေကတော့အခုပြထားတဲ့အတိုင်းပဲပုံမှန် mid range ဖုန်းတွေမှာမြင်နေကြ specs တွေပဲin display fingerprint ဘာညာထည့်ပေးထားတယ် stereo speaker လေးပါလာတယ်အဲ့ဒါကတော့ဒီဈေးဝန်းကျင်လေးမှာမဆိုးဘူးပေါ့နော်ဆိုတော့ခင်ဗျားတို့ရောဒီ OPPO A78 မှာပါတဲ့ super VOOC charging technology ကိုသဘောကျလားဘယ်လိုမြင်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ် okay နောက်နေ့မှတွေ့တာပေါ့